15ရက်ဩလာ69ခုညနေရန်ကုန်မြို့မောဂုတ္တနာကျင့်တဲ့လုံလောက်ရင်ပြန်ပွားရေးဖွဲ့စည်းကြီးတွင်ကံကံနာဆရိယဆရာတော်ဥပဒေတာအရှင်သူမြတ်ဟောကြားအပ်သောခန္ဓာငြိမ်းရောက်ဒိဋ္ဌိဖြင့်ဒိဋ္ဌိသမုပ္ပါဒ်နှင့်သစ္စာလေးပါးတရားတော်တရားရှင်ကိုရမြတ်ကြီးကတဏ္ဍာဘိက္ခဝေဝိဟရကမာအနာထာလို့ဟောတော်မူပါတယ်အတိတ်တွေကတော့အာသေးဇာဝိပတ္တနာတရားလက်ကင်ထား၍ကြွားကြလာကြနေထိုင်ကြအာသေးရာတရားနဲ့မနေလိုက်ကြပါနဲ့လို့ဆိုလိုပါတယ်တပည့်ဘုရားရှင်ကိုရမြတ်ကြီးရဲ့ဒေသနာတော်အရာပင်ကျေးဇူးတော်ရှင်အစ္စမဟာပန္တိတမုတ်ကိုဆရာတော်ဘုရားကြီးကလည်းအမြဲသာဝရသဒ္ဓဘဂမတုကိုတကွာပွားတပိပိနေတယ်မဟုတ်လားဒီအဲ့ဒီတပိပိကျအတိုင်းပဲခွန်ကြီးကလက်ကိုကြီးကိုငါမပေါ်လိုက်ကြပါနဲ့လို့ထပ်မှနှိမ့်ခေါ်ပါပဲဒီကနေ့သောတာနုကတာတုံးဆိုတာဟောပါမယ်သောတာနုကတာတုံးဆရာတော်ဘုရားကြီးလည်းဟောထားတာရှိတယ်နော်ဒီတတနုကတာတုံးဆိုတဲ့ဥစ္စာဟာဆရာကိုယ်တော်မြတ်ကြီးကဟောထားတယ်တတနုကတာနံဘိက္ခဝေဓမ္မာနံဝစတာပရိစီဒါနံမနတာနုပိဋိဒါနံဒိဋ္ဌိယတုပ္ပတိဝိဒါနံဒီလိုအခြေခံပြီးတော့ဆရာရှင်ကိုယ်တော်မြတ်ကြီးကဟောပါတယ်ဒီအတိတ်တွေကဟိုတောတာနုကတာနံတောတာဆိုတာနာတောတာဆိုတာနာတို့အစဉ်လိုက်ကုန်သောစအဖြောင့်အတိတ်တွေယူမဲ့စဉ်နာဖြင့်ကြာထအကုန်သောဒီအတိတ်တွေရတာပေါ့တရားတပုတ်ပုတ်ကိုဟောတဲ့သူကဟောလို့ရှိရင်နာနဲ့တိုက်ပြီးတော့ထောင်းထားနာနဲ့နာထားဖို့ပြတာတရားဒီလိုပြောကြမှာသေကဝေယဟံတို့တောတာနုကတာနာနာတို့အစဉ်လိုက်ကုန်သောဝါနာဖြင့်ဆက်ဆက်ကြာပြီးတော့ထအကုန်သောဒီအတိတ်တွေရတာပေါ့ဒါကျင်နံပါတ်1အတိတ်ပဲနံပါတ်1အချက်မှတ်လိုက်ပါတော့ဟောတရားတပုတ်ပုတ်ကိုနားနဲ့ကြားထားပြီသားဒီအတိတ်ပဲနော်နောက်တစ်ခုဝစတာပရိသီတာနာနှုတ်နဲ့နားနဲ့ကြားရုံနဲ့မကဘူးနှုတ်နဲ့ပါလိုက်ပြီးတော့ရွတ်ထားတာမေဘုန်းကြီးကဆိုခဲ့ခြင်းဘုန်းကြီးဆိုတဲ့ဥစ္စာကိုနောက်ကလိုက်ဆိုတာပေါ့ဒီမှာခန္ဓာ၅ပါးစုစမ်းခဲ့ခြင်းယူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာကိုယ်ပုစံနဲ့လည်းဆိုထားတဲ့တရားအဲ့ဒါဝသတာပရိသီဒါနာနှုတ်ဖြင့်ရွဆိုအကုန်တော်ဒီအိတ်တွေရတာပေါ့ဟုတ်ပြီဒီလိုဆိုနှစ်ချက်ရပြီလားနံပါတ်1ကနာနယ်ကြနံပါတ်2ကနှုတ်နဲ့ရွပြီးတော့ထားတာပြီးတော့ဒါရင်ဘက်ကလေးမလဲမနတာနုပိခိဒါနာမနတာကစိတ်နဲ့အနုပိခိဒါနာရှုထားတယ်ဆိုတော့စိတ်နဲ့ဒူးတာပေါ့ဒီတရားရဲ့သဘောတွေဘာတွေပါလိမ့်သူရဲ့အတိတ်တွေကဘယ်လိုပါလိမ့်လို့ဒီလိုစိတ်နဲ့တွေးတဲ့ဥစ္စာပြောတာမနတာနုပိခိတာနာစိတ်ဖြင့်ဒီအကုံတော်ဒီပြီးတော့ထာအကုံတော်ဒီပြီးတော့ရတာပေါ့တမချက်ရှိပြီလေနံပါတ်1ကနာနယ်ကြနံပါတ်2ကနံပါတ်3ကဟုတ်တယ်စိတ်နဲ့ဒီထားတာပြီးတော့ဒါလည်းမကပါဘူးဟောဒိဋ္ဌိယတုပ္ပတိဝိဒါနံအတိဉာဏ်ပညာဖြင့်ဒီဥစ္စာတွေကိုသဘောတဘာဝတွေကိုထိုးဖောက်ပြီးတော့သိထားအကုန်သောဒီဒိဋ္ဌိရတာပေါ့တရားတပုတ်ပုတ်ကိုဒီအချက်လေးချက်နဲ့လွတ်လာပြီးတော့ထားတာနာနဲ့ကြားတယ်နှုတ်နဲ့ရွတ်တယ်စိတ်နဲ့ဒီတယ်ဉာဏ်နဲ့သိတယ်အန္တိလိုပေါ့အချက်တည်းချက်တည်းအန္တိကျနာနေကြနှုတ်နေရုပ်စိတ်နဲ့တူဉာဏ်နဲ့တူတည်းချက်တည်းအဲ့ဒီလိုလုပ်ပြီးတော့ထာအကုန်တော်ဓမ္မနံတရားတို့ဤသတ္တရလူမျိုးကုန်တော်အာနိတန္တအတုအာနိတန္တကိုပါတိကင်ခာအလိုရှိအကုန်ဤအဲ့ဒီလိုသာလေ့လာထားလို့ရှင်လေ့လာထားပြီသားတရားဟာအကျိုးလေးမျိုးကိုရရှိနိုင်တယ်။အဲအချက်ပဲနှစ်ချက်။နံပါတ်1ကနာနဲ့ကြာနံပါတ်2ကြတော့နှုတ်နဲ့ရနံပါတ်3ကစိတ်နဲ့ပြီးနံပါတ်4က
ဲ့ဒါကိုဘုရားကိုယ်တော်မြတ်ကြီးကသောတာနုကတာနံဘေကဝေဓမ္မာနံဝစာတာပရိစီတာနံမနတာနုပိခိတာနံဒိဋ္ဌိယတုပ္ပတိဝိဒ္ဓနာဒီလိုဆိုတာတတ္တရောအာနိတံတာပါတိကင်္ခာအတိတ်ကဘေကဝေယံတောသောတာနုကတာနံနာဖြင့်ဆက်စာကြာထာအကုန်သောပြီးတော့ဝစာတာပရိစီတာနံနှုတ်ဖြင့်တို့တို့ရသအကုန်သောဒီလိုပေါ့နော်ပြီးတော့မနာတာနုပေခိတာနံသိခင်သိင်ကျုံနှလုံးသွင်းအကုန်သောတိတိယတုပ္ပတိဝိဒ္ဓနာဉ္စဖြင့်ထို့ခွင်ရှင်းလင်းကြာတိဖာအကုန်သောဆိုတော့အလုံးအစုံရွက်ချက်လားသမဏေဘုရားတို့ဤတတ္တာရောလူပါခုံသောအာနိတန္တအကျိုးအာနိတင်တို့ကိုပါတိကင်္ခာအလိုရှိအကုန်ဤဒါကတော့စာတော်မို့လို့အနက်ပေးတာပါကိုကြီးတို့လူရင်းချုပ်ပြီးတော့ကြည့်ကြစို့ဆိုတော့တရားပုဒ်တစ်ပုဒ်ပုဂ္ဂိုလ်၄ချက်၄ချက်နဲ့ဒီလိုကြည့်ကြည့်ညံ့ညံ့လေ့လာထားအဲ့ဒါလေးလေ့လာထားလို့ရှင်အဲ့ဒီတရားပုဒ်ရဲ့အကျိုးနော်၄မျိုးကြာနိုင်တယ်အဲတရားရဲ့အကျိုးကဘယ်နှမျိုးရမလဲ၄မျိုးရနိုင်လို့ဘို့လို့အဲ့ဒီ၄မျိုးလေးကိုမှတ်ရပါမယ်နားနဲ့ကြာနှုတ်နဲ့ယူသိမ်းနဲ့ဒီညာနဲ့ဒီတဏှာချက်တော့တစ်ခေါက်ဆိုပါဦးနာနဲ့သိတယ်အဲ့ဒီထဲမှာနာနဲ့ကြားဆိုတဲ့ကလေးကအပူကျုံမို့လားနာနဲ့ကြားဆိုပါဠိလိုသောတာနုကတာလို့ရတယ်နာနဲ့ကြားဆိုတာသောတာနုကတာအဲ့ဒီသကလုံးလေးကောင်းကျင်ထားပြီးတော့တာနုကတာသုံးတာနုကတာသုံးနဲ့ဒီလိုပြောနေတာအေးဒီသကလုံးနဲ့မကသေးဘူးတာနုကတာစာကနားနဲ့ကြားဆိုတော့သကလုံးမဟုတ်လားနောက်တစ်ကြိမ်သုံးလုံးပါသေးတယ်မဟုတ်လားဒါနဲ့လောက်အောင်မနောက်တစ်ခါဒါနဲ့နောက်တစ်ခါပါအစ်တင်အဲ့ဒီလေးကျအဲ့ဒီလေးချက်ထဲကောင်းကြောင်တာတောတာနုကတာနားနဲ့ကြားဒါလေးပါတယ်။ဒါကြောင့်ဒီပုဒ်တော်ရဲ့နာမည်ကိုလည်းတောတာနုကတာသုံးဒီလိုပြောတာ။အင်းနားနဲ့ကြားထားတဲ့သုံးဒီလိုမဟုတ်လား။ဒီအဲ့ဒီလိုသာတရားတစ်မျိုးမျိုးကိုလေ့လာထားလို့ရှိရင်ဒီတရားကအကျိုးလေးမျိုးကိုပြီးနိုင်တယ်။အင်းအကျိုးလေးမျိုးကိုပြီးနိုင်တယ်။ဥပမာဘုန်းကြီးတို့ခဏခဏပြောနေကြခန္ဓာ၅ပါးဆိုပါတော့ယူပေခန္ဓာဝေဒနာခန္ဓာသိဉ္ဇေခန္ဓာသိဉ္ဇေခန္ဓာခန္ဓာ၅ပါးကိုတစ်ပါးချင်းတစ်ပါးချင်းကဲဟောခေါ်တဲ့ဥစ္စာကိုလည်းနားနဲ့ကြားထားတယ်အခုဘုန်းကြီးကမေးဘုန်းကြီးကအယုတ်ခိုင်းတော့လည်းတရားဓမ္မတွေကိုယ်တိုင်နှုတ်နဲ့ရစ်တယ်မဟုတ်လားနှုတ်နဲ့ရွတ်ဒါရမကတိဘူးအတိတ်ပဲတိတ်နေလေတွေးသေးတယ်ဒီပက္ခဏာဆိုတာဘာတဲ့ဘယ်လိုသဘောတဲ့လဲဝေဒနာခန္ဓာဆိုတာဘယ်လိုသဘောတဲ့လဲဒီဥစ္စာလေးတွေတိတ်နေလေတွေးတာပေါ့ဒီရုံနဲ့မကဘူးဒိဋ္ဌိယတုပ္ပတိဝိဒ္ဓနာဉာဏ်နဲ့လေသိတယ်ဩဖောက်ပြန်တတ်တဲ့သဘောဟာရုပ်ပဲခံစားတတ်တဲ့သဘောတွေကြတော့ဒီမှာလေမှတ်သားတတ်တဲ့သဘောတွေကသိဖို့အထက်တဲ့သဘောတွေကပေါ်တိတတဲ့သဘောတွေကအဲ့ဒီသဘောကလေးတွေလည်းညာနဲ့ပြီးထားတယ်ပေါ့အဲ့ဒီလိုပြီးထားပြီးဆိုတော့တရားတွေဟာခွန်ကြီးတို့တရားဓမ္မတွေကိုအကျိုးတစ်မျိုးပြီးနိုင်လူမျိုးပြီးနိုင်တယ်ဒီလိုပြောနေတာတဲ့ဒါကိုဘုရားကိုယ်တော်မြတ်ကြီးကပြောတယ်အဲဘုရားတရားတွေလည်းဆိုတော့အစုံပါပဲကိုငါဘုရားသာသနာတော်ထဲမှာဣဇဒိဋ္ဌိဒိဋ္ဌိသံန္တိယပုနာတိတုတ်တံခေယံဝေယကရဏံခာထံဥဒါနံဣတိဝုဒကံသာတကံအပုဒ္ဒဓမ္မံဝေတံလံဆိုတာလေဟိုအင်္ဂါ၄ံပြောတာပေါ့အဲ့ဒီထဲကဘုရားပဲကြက်ကြက်ဘုရားပဲမှတ်မှတ်ပါနည်းနည်းလေးဘောဓိတ္တဖြစ်အောင်ပုဒ်တံဆိုတာခုဘုရားကိုယ်တော်မြတ်ကြီးဟောထားတဲ့ပုဒ်ဒီတွေကမင်္ဂလာတုပ်ယရနာတုပ်မေတ္တာတုပ်အခုတော့တာနုကတာတုပ်ပုဒ်ပုဒ်လို့ပြောရတဲ့ဥစ္စာတွေခုတည်းများဒီတရားပုဒ်ပဲဖြစ်ဖြစ်တစ်ခုခုပြောတာနောက်တစ်ခုကခေယံဆိုတဲ့ဥစ္စာကဂါထာတွေပါတဲ့ဥစ္စာတွေပေါ့ဂါထာတွေရောနှောက်ပြီးတော့ပါတဲ့တရားတော်တွေကိုခေယလို့ခေါ်တာပေါ့ဒ
ီးတော့နောက်တစ်ခုကျတော့ဝေယာကရဏံကျတော့ဂါထာမပါဘူးတရားတော်တသက်သကပြင်းတသက်ကြီးတဲ့ရွတ်ပါခေါ်တာပြီးတော့နေတဲ့ဟိုအဘိဓမ္မာဒေသနာတော်ကြီးတွေလို့ပေါ့နောက်တစ်ခုကျတော့ဂါထာဆိုတော့ဂါထာတသက်တဲ့ဟိုသကပြင်းတော်မပါဘူးဂါထာတသက်ကြီးတဲ့ဟောတဲ့ဓမ္မပဒပါဠိတော်ကြီးတို့ဤအဘိလူတွေတဲ့ဥဒါနာဥဒံဆိုတော့တခါတလေဝင်လာတဲ့အခါနှုတ်ကရှမ်းခွက်သွားတာကိုယ်ပီတိတွေလျမ်းပြီးတော့ဟောတကြကရှမ်းပြီးတော့အလိုလိုအလိုလိုကိုယ်ကတကကျက်လာတာနော်အဲ့ဒါမျိုးကြတော့ဥဒံလို့ခေါ်တယ်ပါတယ်နော်ဥဒံလို့ခေါ်တယ်နောက်တစ်မျိုးကဣတိဝုဒ္ဒကံဆိုတာဘုဒ္ဓမြေတံဘဂဝတာဘုရားကိုယ်တော်မြတ်ကြီးကဒီလိုခေါ်တယ်ဆိုပြီးတော့အကိုတာကကလောက်ရတဲ့တရားတွေကိုဣတိဝုဒ္ဒလို့ခေါ်တာပေါ့အဲ့ဒီတရားတွေလည်းရပါတယ်ပြီးတော့ဇာတကံဇတ်တော်တွေဆိုတာ950ဇတ်တွေလေအဲအကြောင်းအရာပဲဖြစ်ဖြစ်ဘုရားကိုယ်တော်မြတ်ကြီးဟောထားတဲ့အထက်ကအဲ့ဒီအကြောင်းအရာတွေပြီးတော့အတုတာဓမ္မံဆိုတာဟိုအပုတာဆိုတာအဩဇာတွေပေါ့တတရောမေဘိက္ခူဣစ္ဆရိယအပုတာဓမ္မာဒီလိုတွေဟောတာမျိုးတွေရှိပါတယ်အဩဇာတွေမျိုးအဩဇာကြီးပါပဲဒီလိုတရားမျိုးတွေတတ်တဆိတ်ထားတာရှိတယ်အဲ့ဒါမျိုးပဲဖြစ်ဖြစ်ဝေတံလံဝေတံလာကို၎င်းဆိုတော့ဝေတံလာဆိုတာသီလဝေတံလာမဟာဝေတံလာဆိုတဲ့အကြောင်းအရာတွေကြားဖို့ပါလို့နေ။အဲ့ဒီတရားတွေတဲ့အဲ့ဒီထဲကတခုခုပေါ့။တခုခုအဲ့ဒီတရားတွေကိုလေ့လာထားတယ်။ဒီနှစ်မျိုးနဲ့လေ့လာထား။လေးမျိုးနဲ့လေးမျိုးကနားနဲ့ကြားနှုတ်နဲ့ယူစိတ်နဲ့ယူဉာဏ်နဲ့ဟုတ်တယ်ဉာဏ်နဲ့ဒီအလုံးပဲနှစ်ချက်အဲ့ဒီလေးချက်နဲ့ကြည်ကြည်ငင်းငင်းလေ့လာပြီးတော့ထားပြီးဆိုလို့ရှိရင်တတ္တထုပုဂ္ဂိုလ်ဤတန်တာ၌ဒီဓမ္မထုတရားတို့ဒီအဲ့ဒီလိုဆိုရင်သတ္တနုကတာဝသတာပရိစီတာမနတာနုပိခိတာဒိဋ္ဌိယတုတ်ဒီဝိဒါလို့ပြောနေတာပေါ့ကြည်ကြည်ငင်းငင်းလေ့ထားလေ့လာထားပြီးဆိုရင်အဲ့ဒီတရားတွေဟာနားနဲ့ကြားထားပြီးသားတရားလည်းဖြစ်တယ်နှုတ်နဲ့ရွတ်ထားပြီးသားတရားလည်းဖြစ်တယ်စိတ်နဲ့သိထားပြီးသားတရားလည်းဖြစ်တယ်ဉာဏ်နဲ့ထိုးပေါက်ပြီးတော့သိထားပြီးသားတရားလည်းဖြစ်တယ်ဟုတ်လားအဲ့ဒီလိုသားလေ့လာထားလို့ကတော့သောထုပုဂ္ဂိုလ်ဒီဘာအကျိုးရနိုင်မလဲလို့ဆိုတော့ဒီပုဂ္ဂိုလ်တရွေ့ရွေ့သူ့အတ္တတန်ကုန်လို့သိတဲ့အခါမှာလေသောထိုပုဂ္ဂိုလ်သည်မုတ်ထတတိတတိလူကင်းသည်ဖြစ်၍ဝါတတိလည်းလူကာလံကုရုယာမာနောကုရုမာနောသုတေယသည်ရှိသောဒီကနေ့မှာတတိနဲ့သိရင်တော့မပြောနဲ့ပေါ့လေတတိမပါပဲနဲ့တတိလည်းလူလူရတောင်မှဆိုလိုတာနော်ပညာတရံဒီဝမိကံရန်တခုခုသောနတ်ပြည်တို့ဥပါပိစတိကရောက်ရ၏တရားဟောဒီလိုတရားတွေလေ့လာထားတဲ့ပုဂ္ဂိုလ်သေးလို့ရှိရင်ကိုတတိထားသေးရရင်တော့မပြောနဲ့တော့တတိမပါပဲနဲ့တတိလက်လို့သေးတာတောင်မှဟောတော်ရောက်သွားဟဲ့နတ်ပြည်ရောက်သွားတာလေတရားတွေအခုလိုလေးချက်နဲ့ကြည်ကြည်ငင်းငင်းလေ့လာထားတဲ့ပုဂ္ဂိုလ်တွေရလို့အဲတတိထားရင်တော့ဒီတိခြားခြားရောက်တာပေါ့တတိမထားပဲနဲ့တတိလက်လို့သေးမိတာတောင်မှတော်သွားရောက်နတ်ပြည်ရောက်တာနဲ့တကယ်နဲ့ဘွားကနေတတ္တထုနတ်ပြည်၌တတ္တထုပုဂ္ဂိုလ်ဤတန်တာ၌ဒုက္ခိနောဓမ္မပဒါပလဝံတိတရားတွေဟာလွယ်လွယ်ကူကူတခါတည်းအကွန့်လိုက်အချင်းလိုက်ပေါ်လာတာဒီပုဂ္ဂိုလ်တန်တာမှာနတ်ပြည်တဲ့ရောက်ကြရောနတ်သားနတ်သမီးဆိုတော့ညံကောင်းနေမဟုတ်လားအချင်းသားအကွန့်သားနဲ့အဲ့ဒီမှာတဲ့တခါတည်းတရားရသွားတာနတ်ပြည်လည်းရောက်ကြရောညံတွေလည်းကောင်းသွားတရားပုဒ်တွေလည်းအကျဉ်းသားအကျဉ်းသားပေါ်လာပြီးတော့ဒီတင်တရားရသွားတယ်။ဒါလူပြည်တုန်းကမရသေးဘူးနော်။လူပြည်တုန်းကဟိုတရားတွေလေ့လာထားတာပဲရှိသေးတယ်။နောက်တတိလက်လွတ်ပြီးတော့ခုနတ်ပြည်ရောက်သွားအဲ့ဒီရောက်တော့ဘွားကနေတရားတွေပေါ်လာပြီးတော့သူတရားရသွားတယ်။သောတာပန်ဖြစ်သွားတယ်ပေါ့။ကံတော်ဒိက္ခဝေတပုပ္ပါတော်ဒိက္ခဝေယဟန္တောတပုပ္ပါတော်နောက်ပြန်ပြီးတော့ဒီလိုတတိယရာကမှတန်တော်နှေးသေးဤဒီလိုပြောတယ်။ဟိုပြန်ပြီးတော့ဒီရာကမှနှေးသေးတယ်ဒီလိုပြောတာနော်။ဟိုအထအရှင်ကြီးကတော့ပြန်တတ်တော်ထိုတတဝါဒီခိပံယေဝရှင်စွာကလည်းဝိပေသအဂါမိထူသောတရားကိုတည်ပြီးဟောတည်ဖြစ်လေဤစွာတရားသိရာကအရင်ဖြစ်နေတယ်။
ပို့ပြန်ပြီးလို့ရှင်ပြီးတဲ့အပြေးကမှနှီးပြီးတယ်တရားပြီးရတာကအရင်ဖြစ်နေတယ်လို့ဒီလိုပြောပါတယ်ဒါဘာကြောင့်လဲဆိုလို့ရှိရင်စောစောကတည်းကတရားတွေကိုကြည်ကြည်ညံ့ညံ့လေ့လာထားလို့လက်ပြေရောက်တာနဲ့ဘွားကနေတရားတွေအကွင့်လိုက်အခင်းလိုက်ပေါ်လာပြီးတော့တောတပံဖြစ်သွားတာဟာဘာကြောင့်ရတာပါလို့ဆိုနောက်ပြန်ပြန်တွေးတဲ့တတိကမှနှေးသေးတယ်တရားရတာကအရင်ဖြစ်နေတယ်အဲအဲ့လိုညံတာဟုတ်လားဒီလိုညံရဲ့အကြောင်းရင်းလိုက်ဖြစ်တော့နှုတ်နာနဲ့ကြာနှုတ်နဲ့ရုပ်စိတ်နဲ့ဒီလိုအဲ့လိုတွေလှုပ်ထားလို့လေဟဲ့ဒီလိုအကျိုးရတာကိုကြည်စားအဲဒီလိုဆိုလို့ရှင်ဘုန်းကြီးတို့တရားဓမ္မတွေအခုရွေးရဖတ်ရကြည့်ရတာဟာဒီဥစ္စာတွေကနောက်မှအကျိုးဖြစ်နေတော့အလကားမဖြစ်ဘူးဒါကြောင့်အကျက်မပြင်းနဲ့လားအကျက်မပြင်းနဲ့လေဘုရားကိုယ်တော်မြတ်ကြီးဟောထားတာကိုယ်မှာကျက်ပြာနှုတ်လည်းပါတယ်မဟုတ်လားဟောဘုရားကိုယ်တော်မြတ်ကြီးဟောတဲ့ဘုရားနားလည်းပါလို့နားနဲ့ကောမကြားနိုင်ဘူးလားကိုယ်နှုတ်ကလည်းပါပြီးတော့နေလို့နှုတ်နဲ့ကောမရွတ်နိုင်ဘူးလားသူကယူပခန္ဓာဆိုကိုကလည်းယူပခန္ဓာလိုက်ရွတ်လို့ရတာပေါ့ပြီးတော့ကိုယ်တွေးတဲ့စိတ်ကလေးကလည်းပါတယ်ဆိုတော့စိတ်နဲ့ကောမတွေးနိုင်ဘူးလားပြီးပါလေတွေးတဲ့ခါကျတော့အတိတ်တွေပေါ်လာမှာပေါ့မပေါ်လို့ရှိရင်လည်းဆရာသမားမေးလို့ရှိရင်အတိတ်တွေသိလာမှာပေါ့အဲခါကျတော့ဒိဋ္ဌိယသုတ်ပတိဝိဒ္ဓါဉာဏ်နဲ့ထိုးပေါက်သိတဲ့အချင်းရောက်တာပေါ့အဲဒီလိုလေးချက်လေးချက်လေ့လာထားလို့ရှိရင်အခုနံပါတ်1တွေ့ပြီว่ากันเนาะนับอยู่ยောက်ขอเตียด้วยยาดาก็ยังนอกจันทร์ด้วยองค์ตากามาหนีด้วยหนีด้วยเด้ตาหาอุสวายาได้ปฐมอจุเด้ถูกเด้อยังปฐมอปาติกินขอดีปฐมอจุทรงดีอจุหาอูทรงยาได้อจุเด้อยังปฐมออานิตันโตปาติกินขออคุกุโลသောသောစီစီပွားကနေနတ်ပြေရောက်ပြီးတော့ထူးထူးခြားခြားတရားရသွားခြင်းရဲ့အကျိုးပေါ့နော်။ဒါပထမဆုံးနံပါတ်1အကျိုး။ဟုတ်ပြီမှတ်မိပြီလား။အဲ့ဒီလိုရအောင်လုပ်ထားတာကိုကကြည်ကြည်ငြိမ်ငြိမ်ကြက်ထားတယ်။ကြည်ကြည်နဲ့နဲ့လေ့လာထားတယ်မဟုတ်လား။တော့နှစ်ချက်နဲ့လေ့လာ။လေ့ချက်ကပါတယ်တော့။နာနဲ့ဟုတ်တယ်ဒီလေးချက်နဲ့လေ့လာထားရင်ကြက်ပြီးတော့ကြက်မှတ်ထားလို့ရှိရင်ဒီအကျိုးမျိုးရမှန်တယ်နောက်တစ်ခါရှေ့သွားနံပါတ်1စောစောကပြောသလိုပါပဲဟောဂါထံဥဒါနံဣတိဝုတ်တကံဇာတကံအပုဒါဓမ္မံဝေဒနာဆိုတဲ့တရားတွေကိုစောစောကလို့ပဲလေ့လာထားမယ်နာနဲ့ကြာနှုံနဲ့ယုတ်ဒီနဲ့ဒီဉာဏ်ဖြင့်ဒီဒီလိုလှုပ်ထားလို့ရှိရင်ဒီပုဂ္ဂိုလ်သိဆိုပါတော့နော်တကွာဏီကုန်ချုပ်လို့မလို့ဒီပုဂ္ဂိုလ်သိတဲ့တတိလက်လို့ဖြစ်ပြီးတော့သိရဆိုပါတော့တတိလက်မလို့ဖြစ်ဒီလိုရတော့ဒီလိုပဲဖြစ်တာပေါ့တတိလက်လို့ဒီတရားဓမ္မဒီပုဂ္ဂိုလ်ဟဲ့ဒီတရားတွေလေ့လာထားတဲ့အတွက်ဟဲ့ဒီနတ်ပြေရောက်သွားတယ်အဲဆောစောသူဒုံကလို့ပထမပုဂ္ဂိုလ်လို့တော့ဖြင့်ဒီခါတော့တန်းပြီးတော့တရားထူးမရဘူးနည်းနည်းသူကနှေးနေတာပေါ့လေအဲအဲ့တော့တပါဖြစ်တယ်လဲဆိုတော့အဲ့ဒီလိုနေနေတဲ့အချိန်မှာစေတောဝတိပတ္တာဆိုတဲ့တကူကြီးတဲ့နတ်သားတွေရောက်လာပြီးတော့ဟောလို့ရှိရင်တရားဟောပြီးဆိုရင်အဲ့ဒီမှာအော်ဟိုတုန်းကငါတို့လေ့လာထားတဲ့တရားတွေပဲဒီမှာသဘောပေါက်တာပဲအဲ့ဒီလိုသဘောပေါက်ထားပြီးတော့ဟိုတုန်းကလည်းတို့လူပြည်မှာဒီတရားမျိုးတွေပဲခန္ဓာ၅ပါးတဲ့အာယရဏ၁၂ပါးတဲ့ဓာတ်၁၈ပါးတဲ့အခုဒီနတ်သားဟောတော့လည်းဒီအတိုင်းပါပဲလားအဲ့ဒီလိုဖြစ်တော့တာအဲအဲ့လိုဖြစ်ပြီးတော့ဟောအဲ့ဒီတင်တခါတော့ဘွားကနေတရားသားတွေသိပြီးတော့လေအကွင့်လိုက်အထင်းလိုက်ညံတဲ့ပေါ်လာပြီးတော့ဒီမှာသောတာပန်ဖြစ်သွားတာအာအဲ့ဒီဆိုလို့ရှိရင်လည်းဒီပုဂ္ဂိုလ်ဟာဒါအကျိုးပြုရခြင်းမဲမဟုတ်လားဒါကနံပါတ်ဘယ်လောက်တုန်းနံပါတ်1ရခြင်းအကျိုးပဲမဟုတ်လားဟုတ်တယ်နံပါတ်1အကျိုးရခြင်းဥပမာပြောမယ်ဆိုလို့ရှိရင်ဟောလျှောက်ပြီးတော့ခရီးသွားတဲ့အခါမှာမြို့နာရောက်တဲ့ဆာဒိန်းနဲ့မြို့ကနေပြီးတော့စီကြီးလက်တီးလိုက်တယ်ဆိုလို့ရှိရင်နိုင်မောင်းလိုက်တဲ့စီကြီးပေါ့တော်သားစင်တယ်ပြီးလိုက်မလဲဟဲ့ဒါပါတန်ကြီးလေဒီလိုနေမဲ့မဟုတ်လား
ပဲကျွမ်းကျင်နေတဲ့လူကပြည့်တဲ့လူကတော့အာသာစီတံပဲ။ဘာဖြစ်လို့လဲဆိုတော့စီတံအကြောင်းသူကကြားဘူးလား။သူကဒါစီကြီးတဲ့အတံပဲ။အဲဒီအလိုဒါနဲ့အတံပဲ။ဒီလိုကျွမ်းကျင်နေတဲ့သူဆိုတော့ကြားကြခြင်းတတ်မသိလို့ဘူးလား။အဲ့ဒါလိုပဲတစ်ချိန်လုံးကကိုကခန္ဓာ၅ပါးအာယရဏ32ပါးဓာတ်32ပါးဒီအကြောင်းအရာကိုကြားပြီးတော့ထားတယ်ဆိုတော့အခုကြားကြခြင်းဒီဥစ္စာတတ်မသိဘူးလားအဲ့ဒီအဲ့လိုတဲ့သိတာနဲ့တကယ်နဲ့ဒီပုဂ္ဂိုလ်ဘာဖြစ်သွားသောတာပန်ဖြစ်သွားဒါဟာပထမပုဂ္ဂိုလ်လောက်တော့မချက်ဘူးပေါ့နော်အဲဒုတိယအခုလို့တဲ့တကူကြည့်တဲ့နတ္တာပြောပြမှာပဲသဘောပေါက်လာတယ်ဆိုတော့ဒါဒုတိယအချက်နော်မဆွေးသေးပါဘူးဒါလည်းမဆွေးသေးပါဘူးဟောတရားတွေလိုက်ရထားတဲ့အတွက်ရတဲ့အကျိုးတော့ပေါ့ဒါကနံပါတ်1အကျိုးဒါတော့သူအေးအဲ့ဒီလိုတွေအကျိုးဖြစ်နိုင်ပါတယ်ဒီတော့ဘုန်းကြီးတို့ဒီမှာသင်ဟဲကြားဟဲကျဲဟဲထားဟဲဒါတွေဟာအလကားမဖြစ်ဘူးနော်အလကားမဖြစ်ဘူးဒါကြောင့်ကျက်ပါကျက်ပါနဲ့ပြောတာဘုန်းကြီးကပြောလို့ရှိရင်လည်းဟဲလိုက်ဖြေကြလိုက်ဖြေကြနဲ့ပြောတယ်မဟုတ်လားတချို့ကဖြေရမှာတဲနှုတ်ကနှေးတာကိုအဲမနှေးနဲ့ဟောဘုန်းကြီးအရှိကပြောပြပြီးမှတဲ့နောက်ကအဖြေခိုင်းတဲ့ဥစ္စာတတိယတို့တော့မျက်စိမှုံပြီဗျာမျက်စိမှုံတာနဲ့ပါဇက်နဲ့ပါဆိုင်တာမှတို့ပါဇက်ကဖြေရတဲ့ဥစ္စာဘုန်းကြီးကဟောခန္ဓာ၅ပါးရှိတယ်ဘယ်နှပါးရှိတယ်လဲဒီလိုပြန်ပြလာအဲ့တော့ခုနကကဘုန်းကြီးက၅ပါးလို့ပြောတယ်မဟုတ်လား၅ပါးရှိတာတော့ဆရာပြောလိုက်ရုံပေါ့ဒီဘုန်းကြီးရဲ့စိတ်ကယူသက်ခန္ဓာဝေဒနာခန္ဓာနဲ့ချိုးပြသွားတယ်ကိုယ်လည်းအဲ့ဒါလိုက်ချိုးရတာအဲ့ဒါနှုတ်နဲ့ရစ်တာပေါ့။ဩနားနဲ့ကြားရုံနဲ့မကဘူးနှုတ်နဲ့လည်းရစ်။ဒါကပြောတာအာယရဏဘယ်နှပါးရှိတုံး၁၂ပါးဒီလိုမဟုတ်လား။တက်တက်၁၈ပါးဘုန်းကြီးကပြောကြတယ်ဩ၁၈ပါးတဲ့ဒီလိုမဟုတ်လား။အဲ့ဒီဥစ္စာလေးဒီကိုကနောက်ကလိုက်လိုက်နှုတ်နဲ့ယူရတဲ့ဥစ္စာပဲပါခက်တာမှတို့။နားနဲ့ကြားနှုတ်နဲ့ယူစိတ်နဲ့ဒီလေးချက်အဲ့ဒီလေးချက်မိအောင်လို့တွေးလဲတွေးပါတွေးလဲတွေးကိုယ်နေရာရောက်တဲ့အခါကျတော့ယူပက္ခန္ဓာဆိုတာဘာတဲ့ဖောက်ပြန်မှုသဘောတရားအစုဖောက်ပြန်တယ်ဆိုတာဘယ်လိုဟာလဲဒီလေးလေးကိုပြန်တွေးရမှာအော်ဝေဒနာခံစားတယ်ဆိုတာကောဘယ်လိုဟာတဲ့လဲဒါလေးကိုတွေးရမှာပြီးတော့အော်ဒီလေးလေးတွေကိုမမှီရင်လဲကိုမှီတဲ့သူနှီးတဲ့သူကိုချင်းနေပေါ့ဒီဒီလိုအပြင်ဆွေးနွေးတယ်နောက်ကမြင်နဲ့သိလာတာပေါ့နေချက်သိကြအောင်လေနာနဲ့ကြာဒီလေးချက်စာကြက်တဲ့ခါကျတော့လည်းဒါပဲဒါကိုနမူနာယူကျောင်းသူကျောင်းသားတွေစာကြက်ပြီးဆိုရင်ပထမနာနဲ့ကြာလောက်အောင်ကိုယ်အနံနဲ့ပဲရွတ်ရွတ်သူများကပဲရွတ်ရွတ်ပေါ့နော်သာတပုတ်ကိုပြီးတော့အဲကိုယ်နှုတ်နဲ့တက်ရိုက်ကျက်တာပေါ့ကျက်ပြီးတော့ဒီသာပဲ့ရဲ့အတိတ်တွေကိုတွေ့ပြီးတော့ဟောဉာဏ်နဲ့အတိတ်တွေသိအဲ့ဒါလေးလေးကမိလို့ရှင်ဒီသာပုတ်ဟာမမေ့တော့ဘူးဒါသာကျက်နီးလဲဖြစ်တာပေါ့နာနဲ့ကြာဟုတ်တယ်အဲ့ဒါပြောတာသောတာနုကတာဝတ္တတာပရိသီတာမနတာနုပိခိတာဒိဋ္ဌိယသုတ်ပတိဝိတာသတ္တပြောတာပေါ့ဒီလေးချက်ပဲဒီလေးချက်လုံးချင်းကြောင့်အခုအကျိုးတွေရပြီမဟုတ်လားလူဘဝမှာလည်းပဲရနိုင်တယ်အကျိုးသူဘဝမရလို့ချွတ်ချော်သွားလို့ရှိရင်ဟောနတ်ပြည်မှာကြတော့အခုလိုဘွားကနေတရားသူရချင်းနံပါတ်1တမျိုးနံပါတ်1ကျတော့ بوا ကနေတန်းတော့မရပါဘူးတိုးတော့တကူးပြီးတော့နတ်တာလာပြာဟောပြီးဆိုရင်ဒီတော့မှ بوا ကနေပေါ်လာပြီးတော့ရတဲ့နည်းတနည်းတနည်းနည်းရှိပါလေအနောက်တစ်ခါဒီနည်းပါပဲတရားတွေသင်္မာဣဒ္ဓဒိတ်ခွေဒိတ်ခုဆိုပြီးတော့ပရိယာပုဏာတိနော်အဲကာထံဝေယကနာဥဒနာဣတိဝတကံသာတကံအပုဒ္ဒဓမ္မဝေဒံလံဒီတရားတွေကိုပြန်ပြီးတော့သင်သင်သင်ကျင့်ရထအောင်သင်အချက်လေးချက်နဲ့ညီညွတ်အောင်သင်ပြီးတော့ထားတယ်နော်အော်တပတ်ကလေးနေပြီးတော့သေးတဲ့အခါကျတော့ဟောဒီပုဂ္ဂိုလ်နတ်ပြည်သွားရောက်တာဟဲတာရီပီရီသင်ထားတဲ့ဥစ္စာတွေကအကျိုးပြုတာပေါ့နတ်ပြည်သွားရောက်ပထမပုဂ္ဂိုလ်လိုဘွားကနေတော့တမ်းမတည်သေးဘူးနော်အဒုတိယပုဂ္ဂိုလ်လိုပဲသူ
ชาติตกูจี้เนี่ยนัตตาก็ลาฮ้อด่าแล้วไม่เข้าใจปูเพราะฉะนั้นแล้วนัตธรรมกติกาเนี่ยเมื่อตรุษีแล้วนัตธรรมกติกาชื่อนะไอ้นัตธรรมกติกาก็ลาฮ้อด่าเมื่อนัตธรรมกติกาธรรมกติกาคือเหลือราหมดปูพอจะนั่งถ้าฮ้อหรือย่ารามาหมดเลยฮ้อตะเตปูดีมากเข้าใจหมดล่ะเมื่อฮ้อตะเตปูดีปราศจากสิมาเมื่อนัตธรรมกติกาล่ะเอ๊ะดูนี่มาเปอฮ้อตะนั่งถ้าฮ้อเลยย่ามล่ะดีเอ๊ะดูจ้ะอาเมนโอมาธรรมกติกาเลยสุดาดีมาฮ้อได้ปูดีเลยกูขอมาเลยเชิญญาติครับไม่ใช่ขอได้ปูดีเลยมาหมดเพิ่นเนี่ยเลยมาหมดเพิ่นเนี่ยเอ๊ะดูนัตตธรรมกติกาก็ลาฮ้อไล่တော့ဒီတွင်ဘွားတယ်နဲ့ပွင့်သွားတာတဲ့အဲ့လိုပွင့်သွားပြီးတော့အာဟုတ်တာပဲသူလူပြေတုန်းကလည်းဒါတွေဟောတာပဲဟောလူပြေလေးဟောဟောမြန်မာပြေတဲ့လူပြေမြန်မာပြေရန်ကုန်မြို့ကြီးမဟုတ်ဟောဓမ္မယုံကြီးတယ်မှာဒီတုန်းကဓမ္မကတိကာတွေဟောတုန်းကလည်းခန္ဓာ၅ပါးအာယနာ၁၂ပါးဓာတ်၁၈ပါးအခုတော့နတ်ပြေရောက်တယ်လေဒါတွေပဲဒီလိုဖြစ်တာလားဒီကလူပြေတုန်းကသိထားတဲ့အတိနဲ့အခုနတ်ပြေရောက်မှသိတဲ့အတိနဲ့ပေါင်းချက်ပြီးတော့လေအဲ့ဒီတွင်ဘွားကနေတရားသားတွေတက်ပြီးတော့ဒီမှာတောတာကအဖြစ်ဖြစ်ကုန်တာလေဒီဒီဥစ္စာကတတိယအကျိုးပေါ့တတိယအကျိုးဒီနည်းအားဖြင့်လာတယ်ဒီလိုဆိုတော့အကျိုးရတာပေါ့နော်ရတယ်ရပါတယ်မဆိုးဘူးမဆိုးဘူးဒါကြောင့်လုတ်ပါချင်းချင်းညံ့ညက်ပါလို့ပြောတာမကြက်ချင်ဘူးသူတို့ကမကြက်ချင်ဘူးမေးလိုက်လို့ရှိရင်ဖုဖုဖြစ်ဖြစ်နေတယ်ပါပြောမျက်မှောင်မပါလို့ပြောတော့ပြောအေးမျက်မှောင်မပါလို့လုပ်နေဒီလိုမျိုးတွေလွတ်ကုန်နေလေကြလွတ်ကုန်နေတယ်ဒါကြောင့်မလွတ်အောင်ခုနကတည်းကဟောနားနဲ့လဲကြားပါနှုတ်နဲ့လဲရုပ်ပါစိတ်နဲ့လဲကြည့်ပါဉာဏ်နဲ့လဲကြည့်ပါဒီလိုလုတ်ထားမှာနော်လုတ်ထားရမှာညောင်ကြမှာဟိုကကြမှာအဲ့ဒါအဲ့လိုမှမသိမှမသိတဲ့တဲ့သူများတွေကဟိုရောက်ပုံပြီးကိုကမပါဘူးเนี่ยพ่อพี่ก็จะเจอแต่เจอกันแหละตัวกูไม่หลุดอ่ะโอ้ปฏิจจสมุปบาทสายเยอะดิเนี่ยวีรวีบาเยอะตัวข้องอ้อออกท่าไอ้หลุดอ่ะเนี่ยเอ๊ะไอ้ดิผิดอ่ะอีข้องอ้อออกท่าไอ้ชื่อได้ดีบาเนี่ยไอ้ดิผิดเดี๋ยวหอนอกจากจะหลุดนี่มั้ยเนาะมันได้กินเลยไอ้ทีโลผู้สอบเป็น2မျိုးปิดอ่ะသုံးမျိုးသုံးမျိုးနံပါတ်၁ခါမပြေတန်းရောက်ရောက်ချင်းတခါတော့ဘွားကနေတရားသူပြီးသွားတဲ့မိကသုံးမျိုးအဲ့နောက်နံပါတ်၂ကျတော့ဘွားကနေတော့မပြီးပါဘူးဒါပေမဲ့တကူကြည့်တဲ့နတ်သားရောက်လာပြီးတရားဟောတော့ဒီတည်းမှအဲညံနေပေါက်သွားပြီးတော့ပြီးတဲ့မိကသုံးမျိုးဟိုတတိယကျတဲ့ခါကျတော့ဟောဓမ္မကတိကနတ်သားကခေါ်လိုက်တော့သူလူပြေတုန်းကနာခဲ့တဲ့တရားဓာရီပဲအခုလက်ဓာရီပဲဆိုတောင်းကြပြီးတော့ပြေးသွားတဲ့မိကသုံးမျိုးပါပါဘုရားသုံးမျိုးနောက်တစ်မျိုးလာပြန်ပြီနောက်တစ်မျိုးလာပြန်ပြီနောက်တစ်မျိုးလဲဆောစောတုန်းကပြောတဲ့တရားတွေပဲဘုရားရဲ့တရားတော်တွေလည်လာပါနော်ကာထံဥဒနာဣတိဝတကံသာတကံအပုဒါဓမ္မံဝေဒနာဆိုတဲ့တရားအမျိုးအစားတွေဒီတရားဖြစ်ဖြစ်ပါတရားကိုယ်တော်များဟောတော်မူတဲ့တရားတွေဟာအင်မတန်ကျေးဇူးများတာဒီတရားတွေကိုနာနဲ့နာနှုတ်နဲ့ယုတ်စိတ်နဲ့သိအဲ့လိုလေအဲ့လိုသိထားပြီးတော့စိတ်ငြိမ်းချမ်းလောက်ခတဲ့ပုဂ္ဂိုလ်ဟောပတိလက်ဒေတောင်မှဒီပုဂ္ဂိုလ်အင်္ဂတံဒေဝနိကာယံဥပပစ္စတိနတ်ပြည်တစ်မျိုးမျိုးရောက်တာအဲ့ဒီရောက်တာနဲ့တကယ်နဲ့ဟောပထမနံပါတ်၁ပုဂ္ဂိုလ်လို့တန်းပြီးတော့တရားသူမသိဘူးထားတော့ဒုတိယပုဂ္ဂိုလ်လို့လည်းဟောတကူကြည့်တဲ့နတ္တလာဟောတယ်ဆိုတာမရှိဘူးထားတော့ဟောတတိယပုဂ္ဂိုလ်လို့နတ္တဓမ္မကတိကလာဟောတယ်ဆိုတာလည်းမရှိဘူးထားတော့အဲ့ဒီကံတယောက်တယောက်ကြည့်ကြပြီးတော့မှတိရရှင်ဒီတကားကြီးကိုနင်းလို့ရောကြောက်ကြမလားသူကကြည့်တာအမသူလည်းရောက်လာတယ်တော်တာပေါ့ကံကောင်းလို့ဘာဖြစ်လို့တခါတော့ဒီညကခွေးစားတယ်မလို့အဲ့ဒါမစားကောင်းမှုကိုပြောလို့ဒီတောင်းလိုက်လို့ရောက်လာတာဟာခွေးရောက်တဲ့ခါကျတော့အဲ့ကလေးတွေပြေးပြီး
啊，别的阿弟弟啵，是吗？你以前这大姐做胡同阿弟阿弟好的没啦？好吧，他妈给你家里来帮助，蘑菇他妈人啊帮助加压吧，哎，对对对，哥，你好的好的，阿弟弟好的不可替代。ဒီလိုတွေကတော့ဟောတဲ့ပုဂ္ဂိုလ်ပဲသူဒီတာဝန်လာတော့ဘယ်နေလိမ့်မလဲဖြစ်ပုံရှိတယ်။အဲ့လိုတွေကပုပ္ပတော်ပုပ္ပဓမ္မကတိကမှာမျိုးစုံပဲတော့အဲ့ဒီထဲတချို့ဓမ္မကတိကငောက်သေးသူသဘောကျတာတော့ဥပ္ပဒိတတရားပဲ။ဘာဖြစ်လို့လဲဆိုတော့သူကမငောက်ဘူး။မေကျော်လေမေကျော်မငေါ့တာမငေါ့တာတိတိယကြီးအိတ်ဆက်ဆက်ကြီးအိတ်ချင်ကြတော့ဘယ်တိုတိုနဲ့နှစ်ပြေမှတယောက်တယောက်ပြေးချပြောချာဆူကြပေါ့အဲဒီမှာတော့ပြောဆိုပြီးတော့ဟေးဒီတော့ကတရားတွေတတ်မိသေးတာအေးခန္ဓာ၅ပါးဆိုပါလားဒီရင်တိတိယကြီးတရားလေးတွေတာဟုတ်တယ်တဲ့ခန္ဓာ၅ပါးကမမြဲဘူးတဲ့အာယတနာ၁၂ပါးလို့လည်းသင်တယ်ဟဲ့ဒီတကူဒီတကူလုံးကဟုတ်တယ်နားနဲ့လည်းကြားခဲ့ရတယ်နှုတ်နဲ့လည်းယူခဲ့ရတယ်စိတ်နဲ့လည်းတွေ့ခဲ့ရတယ်ဉာဏ်နဲ့လည်းသိခဲ့ရတယ်အဲ့ဒီဥစ္စာတွေလောက်လာခဲ့တော့ဒီချင်းတယောက်တယောက်ဂတိပြေးလိုက်တဲ့အခါဒီမှာတရားသားတွေတက်ပါတယ်အေးအလုံးအဲ့ဒါလို့ဒါကနံပါတ်၄မလားဒီလို၄မျိုးရနိုင်တယ်ဆိုတာဒါဘုရားကိုယ်တော်ညက်ပြီးပြောတာဘုရားကိုယ်တော်မြတ်ကြီးပြောထားတဲ့ဆိုတော့မှားနိုင်အောင်မလားဒီအကြောင်းအရာတွေဘုရားကိုယ်တော်မြတ်ကြီးဟောတော်မူတဲ့တရားတော်တွေဟောအင်္ဂုတ္တေသဒုက္ခနိပါတ်မှာပါပါတယ်ဒါကိုပဲဆရာတော်ဘုရားကြီးကလည်းထောက်ပြတယ်မဟုတ်လားအလကားမဖြစ်ဘူးကွာနော်မင်းတို့နားနဲ့ကြားနှုတ်နဲ့ယူစိတ်နဲ့ပြညာနဲ့သိကြစမ်းပါကွာတောတာမြေတာတုတ်ဆိုပြီးတော့လေဘုရားတော်ဘုရားကြီးဟောထားတာလည်းရှိပါတယ်ဘုရားကိုယ်တော်မြတ်ဟောထားတာဆိုတော့လည်းမှားနိုင်အောင်မလားမှားပါဘူးမှားနိုင်ဘူးဘုန်းကြီးတို့တရားဓမ္မတွေပျော်ပျော်ရွှင်ရွှင်နဲ့ကိုဒီတရားတွေကိုနားနဲ့လည်းနားပါနှုတ်နဲ့လည်းယူပါစိတ်နဲ့လည်းတွေးပါဉာဏ်ဖြင့်လည်းတွေ့ပို့ပေါက်ပြီးတော့သိအောင်လုပ်ပါဒီလိုနော်ပြောနေရတဲ့အလုံးအချက်တစ်နှစ်ချက်လေးအကျိုးရတာလည်းပဲလေးမျိုးမဟုတ်လားနံပါတ်2ရတဲ့အကျိုးကဟောတခါတည်းဒီတရားနတ်ပြေရောက်တာနဲ့တကယ်နဲ့နတ်သမီးနတ်သားဆိုတော့လည်းညံကောင်းတော့အဲ့ဒီဘွားနဲ့တရားသားတွေတက်ပြီးတတ္တပံဖြစ်သွားတာနတ်ပြေရောက်ရောက်ချင်းတတ္တပံဖြစ်တယ်နီးလုပ်ငန်းတွင်တဲ့ဒီလိုကတော့တတ္တပံအီကံဖြစ်တယ်နတ်ပြေရောက်တာလည်းအီကံပဲဘာဖြစ်လို့လဲဆိုတော့ယဟန်တစ်ပါးရှိဘူးတယ်ဒီလိုပဲတရားအထုံနေတာဘုရားကိုယ်တော်မြတ်ကြီးရဲ့တရားကိုယူပြီးတော့လုပ်ငန်းခွင်မှာပဲတရားအထုတ်ရင်အထုတ်ရင်ဒီကအတာအာရကနေတာကိုယဟန်တရားအထုတ်အတာအာရကနေနေဆိုတော့လေးတစ်ခုသဘောမျိုးလေးလေးကထိုးဆောင်ပြန်လိုက်တဲ့ဥစ္စာပြန်တော်မူတော့လားအဲဒီဇင်းကြံစွန်းမှာဇင်းညာကြောင့်အစွန်းမှာထန်ရက်ပါသူကခေါင်းအေးမှာဆိုလို့ဆိုပြီးခေါင်းပေါ်သင်္ကန်းကောက်ကလေးတင်းပြီးတော့ငုတ်တုတ်ထိုင်ရက်တာတရားအထုတ်နေတာအဲ့ဒါလေတစ်စုတ်လို့ဥစ္စာကထိုးလိုက်တဲ့ဥစ္စာအဲ့ဒီနေရာတည်းချက်ချင်းပြန်တော်မူတာဒါပေမဲ့လို့ထိုးတဲ့ဝေဒနာတံပြက်ကိုသူကဓာတ်တွေကိုအာယုံတိုက်မနေဘူးသူတရားသူပဲတိုက်နေတာပြန်တော်မူတာပဲပြန်တော်မူတော့တခါတည်းတာဝရိဏာမပြပြီးတော့နတ်သားကြီးဖြစ်တာသူကသူလေးမှမသိဘူးအမေတရားဆက်ပြီးတရားအားထုတ်နေတော့အဲ့ဒီကြီးလုံးပြီးတော့နေတာသူကဆက်ပြီးတော့သူတရားအားထုတ်တယ်လို့ပဲထင်တာပေါ့အဲ့ဒါဟာလုပ်ငန်းခွင်တဲ့တည်တာလုပ်ငန်းခွင်နဲ့တည်တဲ့ပုဂ္ဂိုလ်ကကိန်းတွေပေါက်နတ်ပြေတယ်နတ်ပြေဘုန်းကြီးဘုန်းကြီးဒီကူတဲ့နော်တရားအားထုတ်ရင်သာတည်ပါကိန်းတွေပေါက်ဘုန်းကြီးတို့ဒီထဲမှာလည်းပါတယ်အဲ့ဒီထဲမှာလုပ်ငန်းခွင်အားထုတ်ရင်သာနှလုံးသွင်းရင်သာနဲ့တည်တဲ့သူတွေကတော့နတ်ပြေပါဒါကြောင့်မိုးကုတ်ရဲ့ဒီတို့ကနတ်ပြေလောက်တော့အပြော့ပေါ့ဒီလိုဒီလိုလားအဲ့နတ်ပြေလောက်တော့ဒါလို့တော့ဆိုတာကြာတော့ဆရာကြီးကနတ်ပြေကိုအကောင်းမှမပြောပဲနဲ့အခုအနတ်ပြင်ဆင်ရနိုင်တဲ့ဥစ္စာတွေဒါပြောနေတာပါကြာတော့ဆရာကြီးအနေကတော့တရားသူတွေရပြီးတော့ဒီဘဝမှာကိုယ်ကလင်းမဲ့လေးဖို့ဆိုင်သွားရင်အကြိုက်ဆုံးမဟုတ်လားအဲ့ဒီကြည့်အောင်မရောက်ခဲ့တော့ဒီကြအတော်အတွင်းမှာရနိုင်တဲ့အကျိုးတွေပြောနေတာပါ
ဲ့ဘယ်လိုအခုနာတုန်းကယဟန်တပါတရားအားထုတ်ရနိုင်တဲ့ပြန်တော်မူကြတော့ဟောနတ်ကြီးရောက်ကြတာနော်ရောက်ကြတယ်ဆိုတာမြင်ပြအောင်ပြောတာနော်ဒီအောက်ကနေတခါတည်းတက်ကြတာမဟုတ်ဘူးကောမဟုတ်ပါဘူးအဲ့ဘယ်လိုနဲ့သူ့ကိုယ်ကြီးပြန်မှန်းလည်းမသိဘူးနတ်သားဖြစ်လို့ပြန်မှန်းလည်းမသိဘူးအဲ့ဒီကနတ်သမီးတွေတစ်ထောင်လောက်ရှိတယ်တစ်ပတ်၅ရက်ဆိုတော့ဟိုနှစ်ဖက်တစ်ထောင်လောက်ပါအဲလာပြီဟေ့တို့ပုံပိမှန်ရှင်ကြီးလာပြီဟေ့စပြီးတော့ဖြောဖြေးကြစို့ဆိုပြီးတော့ပြည်ရည်ရည်ပါလေးနဲ့ဝိုင်းအောင်ကြတာပေါ့ကျက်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 နဲ့အဲ့ဒီလိုဆိုတော့အဲသူကသူ့ကိုယ်သူယဟန်နဲ့အောင်းမိနေတာတဲ့နဲ့ကျက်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 နဲ့ဒီကနေ့ဘာကြောင့်လဲဘာလားလောက်ကြတာတော့သူကယဟန်ကိုအော်ဥပုံနေဘုလိုများတိလာယူလာကြသလားသူကအဲ့လိုအောင်းမိတဲ့အဲ့ဒါဟိုကဝိုင်းအိုအနာနာရောက်လာတော့အမေစက်ကုံတွေကြီးချာပြီးသူကတရားအားထုတ်နေတာကိုအင်းမကြီးရလေသူ့ကြီးရတာတုံးကြီးတွေကြီးချင်ပါလေ။မကမီးတွေကလေအယံတမနာတွေကပုံတော့လေ။အင်းဖုန်းကြီးတွေကမကြီးနဲ့တွေ့ပါလေ။သူ့တုံးကြီးကြီးရတာကပဲ။တာနဲ့ဟိုကျက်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 နဲ့လုံနေတဲ့ဒါမှမဟုတ်သူကဟိုဝါပြဖာဆိုလို့မော့မကြည့်ဘူးပေါ့လေ။ဟိုအင်္ဒြေပြတ်မှဆိုလို့မော့မကြည့်တော့ဟိုကောဒီကအတန်ငန်သေးတယ်မလို့ဒီမရဘူးအယံဒေဝလောကနာမယံဘာလို့ပြောကြတာဟိုဒီဥစ္စာဟာမတ်ပြေကျမတ်ပြေမတ်ပြေဘာလို့ပြောကြတာဒါဒီမလို့ပြောဒီမလို့မရဘူးဒီကဘယ်နဲ့ကြက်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 မဟုတ်တဲ့ရုပ်တွေငါကြောင့်လည်းလာလုပ်ပါလိမ့်မလဲတော့အောင်းမိနေပါလားဒါနဲ့ကဲဆိုပြီးတော့သူတို့လက်ထဲပါတဲ့ဒုရီယာတွေညှင်းထိုင်ကြအောင်ကြည့်လိုက်တာပေါ့အိုးငါကြောင့်တဲ့အပြီးအမှုတွေမလုပ်ရပါဘူးလို့ပြင်ရထားတာခုဘယ်နဲ့လာဤကြပါလိမ့်မလဲဒီလိုကအောင်းနေနေသေးတာဆက်လိုက်တဲ့နတ်သားကြီးပဲသူ့ကြည့်ရတာကလည်းတုံကြီးရဖို့ပဲဟုတ်တယ်တုံတဲ့ပဲတုံကြီးဒီကနတ်သားကိုဒီတိုင်းတော့ရမှာမဟုတ်ဘူးဆိုပြီးတော့နတ်သမီးတယောက်ကကိုယ်လုံးတော့မှန်ကြီးယူပြီးတော့လေမေတ္တာတာကြီးကံအာဒတံတပိတဝါဆိုတာလေကိုယ်လေးတော့မှန်ကြီးယူလာတတ်ပြီးတော့သူ့ရှင်နာချပြလိုက်တာအာဒီတော့မှသူကသူ့အချွန်လေးအတက်ပြီးမှမြင်လာတယ်ဒီတော့မှအလိုငါပေရောက်လာပါလိမ့်မလဲကြည့်လိုက်တော့အမေလေးသူ့ကိုကြီးရလဲအကြီးကြီးပဲဒါဖြစ်နေတော့နတ်သားကြီးအဲ့ဒီတော့မှအာငါကဒီစည်းစိမ်တွေလိုချင်လို့တရားအားထုတ်တာမှမဟုတ်ဘဲငါကအရာတကူလေးခြင်းလို့အထုတာဘယ်လာတွေလာရနေတာလို့မလဲဒီကတဲ့ဒီချင်းမဖြစ်ဖြစ်ဘူးဒီတိုင်းဆိုလို့ရှိရင်ငါတရားတွေကြောက်ကုန်နေမယ်ဆိုပြီးတော့ဖျားစီပြေးလာတာဖျားစီပြေးလာတယ်အရှင်ဘုရားတပည့်တော်စစ်ဖို့ဖြစ်မလားလို့တိုက်ပွဲဝင်လိုက်ပါတယ်အပြန်ရောက်တော့ရွာစောစုရတယ်ဆိုဖျားဒီလိုပြောတယ်ရွာစောစုတကယ်ဆိုလို့ရှိရင်တိုက်လို့ရှိရင်တိုက်ပွဲအောင်နိုင်စစ်ဖို့ကြီးဖြစ်မှာမဟုတ်လားဒီပေါ်ကြီးမဖြစ်ဘူးသူကဥစ္စာကချောပြီးတော့ခုနတ်ပြည်လာရောက်တဲ့ပုံပါဒီတွင်ဘုရားကိုယ်တော်မြတ်ကြီးကဩငါသားကြီးတိုက်ပွဲကြာစာတကူဘုရားကိုယ်တော်မြတ်ကဒီမှာဟောစာပါတယ်ဣဇိတောနာမတော့မဲ့ကိုဆိုပြီးတော့ဘုရားကိုယ်တော်မြတ်ကတရားတွေဟောလိုက်တော့အဲ့ဒီဘုရားရှိမှတောတာပံဖြစ်သွားတယ်အဲ့ဒီတော့မှနတ်ပြည်ကြမ်းကျက်သွားပြီရဲ့မဲတောတာပံဖြစ်ပြီဆိုတဲ့ဥစ္စာမရှိဘူးနော်အပေါ်ကနောက်ထပ်မကြောက်နေတော့ဘူးပေါ့အဲ့ဒီလိုဖြစ်ဖို့ပါတယ်လုံလန်းကျင်အဲ့မှာနေတဲ့သူကတော့ဒီလူဘုန်းကြီးဘုန်းကြီးယဟန်ယဟန်တိတ်တေတော့နှပ်ပြေတယ်နှပ်ပြေအဲ့ဒါကြောင့်ဟိုအရေးတဲ့ကျုံလာပြီးဆိုရင်တရားကိုသာဖက်ထားပါရှူကူနီးတွေပေးနေပေါ့ပဲဓမ္မပဋိက္ခာတွေကလည်းနီးတွေပြောတယ်မိုးကုတ်ဆရာတော်ဆရာကြီးကလည်းတဘေးဘေးတတိတွေနဲ့ပြောနေတာအဲ့ဒါဒီနားနဲ့လဲကြားထားတာနှုတ်နဲ့လဲယူပါစိတ်နဲ့လဲတွေ့ပါဉာဏ်နဲ့လဲသိပါဒီတိတ်တော်တွေတွေ့ပြီးတော့တကယ်အရေးတွေရောက်လာရင်အဲ့ဒါပဲတက်တက်ထားတတိတွေပေါ်လာပြီးအနာနာကလာလို့ပြီးမလာကြနဲ့မလာကြနဲ့တတ်နိုင်လို့ရှိရင်ရှင်အောင်ဝင်လေးကဆားပေးစမ်းရှင်တို့ယဉ်တို့မလာအောင်ပုတ်တရားနဲ့ပြေတာစိုက်ပြီးတော့တရားနဲ့တော့ဖက်အဲ့ဒီလိုတော့ပါတတိပေါ်လာအမေမန္တတာတွေမလို့ကြဘူးတော့မလုံနဲ့ပြိနေတာဤပြန်သာထားကြတာလေ။ငဲနေတဲ့တော်တော်ကတော့ဒီလိုပြေတာပေါ့။မလုံနဲ့မလုံနဲ့အဲ့ဒါဒီလာမရှုပ်စီနဲ့အရေးတွေကြရင်ဘာလုပ်ရမလဲ။တရားနဲ့တော့ဖြတ်။ချုပ်သွားတဲ့အခါမှာတရားနဲ့ကဖြတ်ချုပ်တာလုံလန်းခွင့်မလား။ဒီရာတမင်ရေးဝါကာလမကာတိဒီလိုဆိုရဲနော်။ဒီအတိတ်တွေကတော့လုံလန်းခွင့်အပြတ်မှပြေတာ။ဒါတော့
လုပ်ငန်းဝင်ဆိုင်အခုတရားလုပ်ငန်းဝင်ကြတာတရားလုပ်ငန်းဝင်အတွင်းမှာပြေလို့ရတော့ဤကံဤကံတာကိန်းပြီးပောက်ပဲမှတ်ပြေမှတ်ပြေဘလို့မှမလွယ်ဘူးအဲ့ဒါလို့ဖြစ်အောင်အနည်းဆုံးဟိုအာယုံဒီအာယုံနဲ့ပေါက်မှပြီးတော့ဟိုမဟုတ်တဲ့အပယ်လေးပါးလမ်းနဲ့အစားတော့တော်သေးတာပေါ့အဲ့ဒါလို့မဟုတ်ရင်တော့ဟောဖြစ်မယ်နော်ပူဟာတူကျဲ့တူအိမ်မြောင်တို့ဖြစ်တယ်မွေတို့ဖြစ်တယ်နော်ဖြစ်တယ်ဖြစ်တယ်အဲ့ဒီအများအဖြစ်ဖြစ်တတ်တာအဲ့ဒါကြီးဖြစ်တယ်နော်ဖြစ်ပါဘုန်းကြီးတို့ကြောင်းသားကိုတက္ကမကြီးတရားသူ့ရှင်ပွင့်တဲ့မွေကြီးဖြစ်တာသူ့ကိုဆွဲတာပေါ့အာဆွဲတော့သူ့အနာလာလာပြီးတော့ဒီမွေကြီးကတော်တော်တုတ်တယ်ချီပလို့တော့တုတ်တယ်အဲ့ဒီအကောင်ကြီးလာလာခွေးနေတာတရားသိတယ်ဒါသူ့ရှင်ပွင့်တယ်သိတယ်ဒီလေအဲ့ဒီညာနာခွေးနေရရင်ဝကြီးကလည်းကျင်နာလို့တခါတလေဘယ်သူမှမရှိဘူးဆိုရင်သူကသူ့အခန်းထဲမှာအဲ့ဒီလိုလေးနေတယ်။ဟိုအင်္ဂလိပ်ကတစ်ထပ်တိုက်ကလေးပူပူညီပြင်ပေါ်မှာဥတ္တမန်တလင်းနဲ့နေတာ။အဲ့ဒီကြောင့်မှာဥတ္တမန်တလင်းကြောင့်အခန်းတောင်မှာအပေါက်ကလေးသေးသေးရှိတယ်။အဲအချိန်တိုင်းအဲ့ဒီအပေါက်ကလေးသေးသေးကဝင်သွားတာပဲ။ဘယ်တော့ခန္ဓာကိုယ်ကြီးနဲ့တန်ဖို့လည်းမဟုတ်ဘူး။ဒါပေမဲ့အဲ့ဒီကျဝင်ပြောက်သွားတာပဲ။တခါသူတွေရှိတဲ့အခါဆိုမလာဘူးအဲ့ဒီသူ့ဇနီးတယောက်တည်းရှိပြီဆိုရင်ဒီမွေကြီးကရောက်လာတာပဲအနာနာလာခွေးနေတဲ့ဩလာတာကြီးလေသူ့ခင်မမှလည်းပြည်နေတော့မတတ်ရဘူးပေါ့မတတ်ရဘူးအဲ့ဒါလို့ဖြစ်နေတာဒါအဆဲလိုက်လားအဆဲအဆဲအဲ့ဒီနဲ့နေတာဒါတွေဇနီးတွေလည်းမပြောပါဘူးဩပြောလိုက်ရင်တမျိုးဖြစ်အောင်မှာသူတယောက်ပဲပြည်တယ်နော်အဲ့ဒီလိုနဲ့တနေ့တော့မနေ့ပိုင်းမှာပါပဲသူ့အခန်းထဲတယောက်ထဲနေပြီးတော့တလထိုင်ကလေးနဲ့စာလေးဖတ်ပြီးတော့နေတယ်အနာနာမွေကြီးကလာခွေးနေတာမွေပုံကြီးပေါ့ပုံကြီးအဲ့ဒါတနေ့လို့တဲ့သူကဘေးကကျန်းလာတော့အမေအခန်းတကားလေးကလိုက်ရဲ့ဆိုတော့ဒီတဲ့ပြေးနေတာဟုတ်အမေခဏခဏလေးငြင်းငြင်းလေးနေငြင်းငြင်းလေးနေဆိုတော့ဘာများလှုပ်ချင်လို့ပါလိမ့်မလဲဆိုဒီကလည်းအမှတ်တမဲ့ငြင်းငြင်းနဲ့နေလိုက်တယ်တဲ့ဒီတဲ့အဲ့ဒီအနာမှာရှိနေတဲ့မီဒီယာမီပိုလေမီဒီယာမီပိုကိုဟွာကိုလှုပ်ထားတာရှင့်ကိုလှုပ်ထားတဲ့မီပိုကြီးရှိတယ်လေဟာတပည့်လိုက်ကြီးအလေးကြီးတယ်မဟုတ်လားအဲ့ဒါကြီးနဲ့ကောက်ထည့်ပြီးတော့ဒီမျိုးပုံကြီးကိုထုတ်ချလိုက်တာလေပါလေရောလားကဲဇနီးလှုပ်တဲ့အမေလှုပ်တဲ့သူရတဲ့သူ့ခင်မွန်းလို့ဒါမျိုးကြီးတွေ့တယ်နော်ဇနီးကဒါအဖေလို့တွေ့လားရှိပါမတွေ့တော့ဇနီးလှုပ်တဲ့သူကအဖေကိုတတ်လိုက်ပြီကျေလို့မဟုတ်လားသိရင်ဒီလည်းမတတ်ပါဘူးအော်အဲ့ဒါလို့အဖြစ်ပြအမေလုပ်တဲ့သူကအဲ့ဒီဖြစ်အောင်လို့သူမပြောရဘူးသားဤအဖေလို့သူမပြောရဘူးပေါ့မပြောရဘူးရင်လည်းအောင်ခံပြီးတော့သူဆုံးကလေးချက်ချက်ပြီးတော့ဂျန်ကလေးနဲ့ဖွဲ့လာပြီးတော့ခေါင်းကြီးတို့ကြောင်းလာပြီးတော့လျှောက်တယ်တူတူလျှောက်တယ်ဒါဟာဆုံးပစ်တာဗျာသက်ပတိပါဖြစ်လို့လဲဆိုတော့ဒီအကြောင်းဒီကြံပြောတယ်သူ့ခင်ပွန်းတဲ့ဗျာမွေကြီးသေးပြသည်အဲ့ဒါရည်ရွယ်ပြီးတော့ဆွန့်ပစ်တာဗျာသူလျှောက်တယ်နော်ဆက်ကလေးတမီးလေးလည်းမပြောရဘူးဗျာတဲ့ဟောအဲ့ဒီမှာဆိုလို့ရှိရင်ပြောတာမဟုတ်လားအေးဒီကနေ့မှာအရေးကြီးတယ်ဟိုဆွဲဒီဆွဲမဆွဲနဲ့မဆွဲရအောင်လဲဆွဲဆွဲကလေးကတော့ရှင်းရှင်းထားဒီကနေ့မှာဆိုရင်တော့ဖြင့်တရားနယ်ပဲဖက်ပြီပါဒီတရားနဲ့ပဲဖက်ပြီးအဲ့လိုတရားနဲ့နှလုံးသွင်းပြီးတော့နေဆိုရင်လုံလောက်ကျင်အပြင်းပြေတာပဲနှလုံးသွင်းနေအိပ်ရတဲ့ဖြစ်ဖြစ်မထိုင်နိုင်ရင်သုံးလုံးဆဲရတာဟောတရားကလေးကနှလုံးသွင်းနေနှလုံးသွင်းမလွတ်နဲ့ဒီအာယုံတွေဘလောက်ရာလာလာမလွတ်နဲ့အဲ့ဒီမလွတ်ဖဲတာချုပ်ပြေစေဒီပုဂ္ဂိုလ်ကိန်းတွေပေါ့ဟောနှက်ပြေတယ်နှက်ပြေနော်ဒီဉာဏ်မှာဟောတရားသားတွေလည်းတက်လာနိုင်ပါတဲ့ဒီကံလေးမှာတရားသားတွေလည်းတက်လာနိုင်ပါတဲ့ဒီလိုတရားတွေကိုလေ့လာပြီးတော့ထားတဲ့အခါမှာဒီကံလေးမှာလည်းမတူခင်မှာတရားသားတွေတက်တက်လာတတ်ပါတယ်။အပြုလို့ဆိုတော့ဒီတတ္တနုကတာတုတ်အရာဆိုလို့ရှိရင်အရှင်အဝါတွေနဲ့လှုပ်ထားလို့ရှိရင်မတူခင်တဲ့တရားတွေတက်နိုင်တယ်နော်။ဘုမုတ်ကိစ္စမလျော်အကြောင်းမတော်၍ဟောတရားမလာပဲဆိုလို့ရှိရင်မျက်ပြည့်ရောက်ကြတယ်မဟုတ်လား။နတ်ပြည်ရောက်ကြတဲ့ခါကျမှဟိုမှာတောတာပံဖြစ်တယ်လို့ပြောတယ်မဟုတ်လား။ကြားတော့ဘုရားကြီးရေးထားတယ်။လက်ရှိခန္ဓာမတွေ့တာနဲ့ဒါကြားတော့ကြီးရေးထားတာ။ဒီတောတာဒုက္ခတုတ်ကိုပြီးပြီးရေးတာမဟုတ်လား။ဒီကိုယ်မှာရရှိနေတဲ့ခန္ဓာပေါ်မှာပြေတာနေလို့ရှိရင်တော့လက်တရားတွေနဲ့မ
ညာနေဘူးနော်ဒါကြောင့်အကျေအတာတွေဖြုတ်ထားပါနောင်လာမဲ့ခန္ဓာကိုယ်လည်းမလူကျင်နဲ့မပြောနဲ့ပေါ့လက်ရှိခန္ဓာမပြောတာနဲ့နောင်လာဘဝမတောင်းတာပဲဒီလိုပြောရမလို့လားကြောင်ကြရဲ့ဖြင့်အမြဲမပြဝိပဿနာလေလာကျင်ကျင်အာသုဏတံဖြစ်ကြောင်းဖန်မူထိုသည့်သူကအယူမလဲတတိငယ်ဤအသေးသေးတတိတေနဲ့ဝိပဿနာသာလုပ်နေပါအာသုဏတံအနေနဲ့အသေးသေးအဖမန္တာလုပ်နေပါဒီပုဂ္ဂိုလ်ကတိငယ်တယ်တတိကဘဝပြောတာဘဝကောင်းတဲ့ဘဝငယ်တယ်လို့ပြောတာနော်ဟုတ်တယ်ဒီတိုင်းသာဝိပဿနာလုပ်ထားပါကတိငယ်ပါတယ်လို့ကတိမြဲပါတယ်ဆိုတာအညတံတရားမိကာယံဥပပိကတိစောစောတုန်းကလည်းပဲကောင်းတဲ့ဥစ္စာတွေကသိမှားများကြအဖန်ပန်စီတီထားလို့ရှင်ဟောဒီမှာနတ်ပြရောက်တယ်လို့ပြောတယ်မဟုတ်လားအဲ့ဒါရည်ရွယ်ပြီးတော့ပြောတာအာသိဏကံဖြစ်ကြောင်းဖန်မူထိုသည့်သူကအယူမလဲကတိမြဲဤဒီလိုပြောတာနော်မိစွဲလောင်မှရေကိုတာတော်မရဖြစ်အင်ဒီလိုမဟုတ်လားအရေးကြုံကကြမှာထားပြီးတော့ရေမရှာခြင်းနဲ့မိဒီတဟုံးလောက်ခါကြမှာရေထားပြီးတော့ခတ်မနေခြင်းနဲ့အစကတည်းကရေအသက်လောက်ထားတာမှာဒီသဘောပဲအိယာဖြတ်ကဒီတော့ဒီဝရောက်တဲ့ခါကြမှာဟိုမဲလေးဝိပဿနာလှုပ်ချင်လာကြည့်ရဲ့ဒီလိုမနေနဲ့စောစောကတည်းကတိုင်ဟောအသက်ရွယ်ရှိတုံးဉာဏ်ကောင်းတုံးကံကောင်းတုံးအားရအင်းဒီရှိတုံးအစကတည်းကတိုင်ရေရှာထားရမှာဒီတော့ပြောတာမိစွဲလောင်မရေကိုတာတော်မရဖြစ်ရင်ပုံနိုင်ရှင်၍ပြောရမို့လားမကင်တန်းဒီဒီညနေအောင်ဆိုတာမကင်တန်းဒီဆိုတာခုခုန်ကြီးတို့တရားဓမ္မတွေခုအလုံးလုံးနေတာငါးပါးမကင်မို့လားလက်ကြီးငါးပါးမကင်ကလေးပြည်ရပြီးတော့နေအောင်ခုခုခန္ဓာမှာကြဲနေပြီးတော့နေအောင်ပြောတာမကင်တန်းဒီဒီညနေအောင်မလေးခြင်းကပြန်ချင်းတိုင်းရှောင်းမေးမပြောက်နဲ့ကြောက်ရလားအေးမမေ့ပါနဲ့တဲ့မတီးခင်ကခုလေအခွင့်ကောင်းရတော့ကနေပြီးတော့ကျွတ်ကျွတ်နေကျွတ်ထားပါလို့ပြောတာမဟုတ်လားအေးအဲ့ဒီလိုကလုံးပြီးတော့ထားလို့ရှိရင်ဒီကနီးမှာထုံးကြံတန်းချွေးပြီးချွေးပေါက်ပြီးတော့လက်သက်ထားပေါ့ချွေးပေါက်ရင်ဒီဒီကနီးရဲ့အပြေးမဟုတ်ချာမက်စ်ရလိမ်မက်စ်ကောက်ပါလေကိုယ်တကြတော့ကကိုယ်ဖြစ်ပျက်ပြင်းနေတဲ့ဥစ္စာကတော့ lucky မက်ကမတူပေါ့။ဒီကနေ့ကျတော့၈ပါးမက်ကဖြစ်လာတော့မက်ဖြစ်ပေါ့။ဖြစ်တော့ယူစီဒီကနေ့ဝဲအပြီးမုတ်ချမက်ဖြစ်ရလိမ့်ဒါကောင်းတာပေါ့။အင်းဟဲ့ဒီတရားတွေကိုလေးချက်အားဖြင့်လေ့လာထားလို့ရှိရင်ဒီကနေ့မှလည်းပဲတရားပြီးတက်ပြီးတော့မက်ဖြစ်ရလာနိုင်တယ်။အဲ့ဒီမဟုတ်လို့တဲ့အိစ္ဆာမလျော့အကြောင်းပေါ်၍မတော်တဆမမရအောင်เนาะခုပိဿတိပိဿတိကြုံလို့မလို့မမရဘူးချောချက်ကြတယ်ပဲဆိုအောင်တော့ပြောတာเนาะပိဿမလျော့အကြောင်းပေါ်၍မတော်တဆမမရအောင်ဘဝအစွန်းတမလွန်တွင်ထူးချွန်အလောက်နတ်ကြီးရောက်၍မဖောက်မကြံတော့တာတန်အစ်စ်ဤတန်ဖြစ်သည်မလေဝိပဒနာအကျိုးဒီဆိုတာလေဟုတ်ကဲ့ကြားတော့ဘုရားကြီးကဒီဥစ္စာကိုကြည်ရတာပထမဆုံးအကျိုးဆိုလို့ရှိရင်နတ်ပြည်ရောက်ပြီးတော့အဲ့ဒီမှာတရားသူတွေကြက်ကြပြီးတော့တတ်တပံအစ်စ်ဖြစ်ပါမယ်လို့ပြောတယ်မဟုတ်လားသင်္ခဏ်များသာလေ့လာထားလို့ရှိရင်ဟောမပြေခြင်းဒီကနည်းလည်းပဲတရားသူတွေကြက်ကြပြီးတော့ရနိုင်တယ်အဲ့ဒီမှာတိတ်တာမလို့အကြောင်းပေါ်ပြီးချောချက်သွားအောင်တော့နတ်ပြည်ရောက်ပြီးတော့ဒီကြတော့ဘွားကနေတရားသူတွေရပြီးတော့အဲ့ဒီမှာမှတတ်တပံလည်းဖြစ်ပါနိုင်တယ်ဒီလိုမဟုတ်လားဆလောက်လောက်ရေးထားပါတယ်အဲ့ဒါကအပြည့်အစုံခေါ်လိုက်တော့တဲ့ကလေးနတ်ပြည်ရောက်ရောက်ချင်းမရတောင်းမှကိုရောက်တဲ့တဘိုးကြီးရဲ့နတ်သားကခေါ်လိုက်တဲ့အခါတရားသဘောတွေပေါက်ပြီးတော့ဘွားကနေရကြတဲ့မိရလည်းတမျိုးအဲ့ဒီလိုမှမရဘူးဆိုလို့ချင်းဓမ္မကတိကနတ်သားကခေါ်လိုက်တဲ့အခါမှာအဲ့ဒီမှာတရားသူတွေတက်သွားပြီးရတဲ့ဥစ္စာကတမျိုးအဲ့ဒါတောင်မဟုတ်သေးဘူးဆိုလို့ချင်းကိုရောက်တဲ့တူတူတွေ့ကြတာပေါ့အပြည့်ကြကျုံညာကျုံညာဟဲ့ဒီလိုဘဝဒီလိုလေးဖြစ်ပြီလေအဲဆိုပြီးတော့တယောက်တယောက်မို့ဆိုတတ်မိသေးလားဆိုတော့ငါတရားနာခဲ့ကြတာလေအေးဟုတ်တယ်ဘသူတက်ကလေးနဲ့တူတူတရားဒီဆွေးနေပြီးပြည့်ပြည့်ရပြီးတော့ညံနေကောင်းပြီးတော့အဲဒီမှာ
ปฏิญาณที่เปียที่เป็ดลาเจียนตะมูรู้สรเป็ดตะมูรู้มีอยู่เนาะมีอยู่ไอ้ที่อยู่ย่าไหนเด้อลูกเจอราเนาะตัตตาโรอนิตันตาปาฏิกิงคา4မျိုးတော့အကျိုးတွေကိုလေရှိအပ်ဤပြတာပြောတာပေါ့ဒီပုဂ္ဂတာတုတောတာနုကတာတုဤဟဲ့ဒီတောတာနုကတာတုရဲ့အခြေတွေကဒါပဲဒီတော့မိမိတို့အခုတွေ့နေရတဲ့တရားပုဂ္ဂလိတွေနဲတာများတာအလားပါဒါလေးတွေကိုသိတာပါနော်ရုပ်တရားစွာပဲလို့နံတရားစွာပဲလို့ဒီဥစ္စာလေးတွေကိုမေးလို့စီစဉ်လို့တယောက်တယောက်ဆွေးနွေးလို့ပေါ့။ဒါကရုပ်တရားတွေဆိုတဲ့ဥစ္စာဖောက်ပြန်တဲ့ဟဲ့ဖောက်ပြန်တယ်ဆိုတာဘယ်လိုဟာလဲတယောက်တယောက်မေးပါပေါ့။အော်ဖောက်ပြန်တယ်ဆိုတာဟောဒီတမာတိထူဆောင်ပြီးတော့ကြည့်မယ်ဆိုရင်ညံတဲ့ရိတ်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 နဲ့ဘယ်လိုလုပ်ရပေါ့။အဲတခါတလေကြတဲ့အဲ့လိုမဟုတ်ဘူး။ခက်ကြမ်းများဖောက်ပြန်တာဒီလည်းရှိသေးတာပေါ့။ဒါမှကိုနေရင်ထိုင်ရင်လည်းအိုးမတက်တာလိုက်တဲ့ဝေဒနာတွေဟဲ့ညောင်းလိုက်တဲ့ဝေဒနာတွေဒါမျိုးတွေကမလာဘူးလားအာပူလိုက်တဲ့ဥစ္စာတွေတိဇောတတ်တွေလွန်ခဲ့တာမဟုတ်လားအင်းတိဇောတတ်တွေလွန်ခဲ့တဲ့တိဇောတတ်ဆိုတော့နံလာရုပ်လားအဲဥလာကနံလာရုပ်လားအဲ့ဒါတွေမခံနိုင်အောင်ဖြစ်ပြီးတော့ပြင်းပြင်းထန်ထန်ဖြစ်ပြီးတော့လာတဲ့ဆိုတော့အဲ့ဒါကိုဟောမခံနိုင်အောင်ဖြစ်နေတယ်မခံနိုင်အောင်ဖြစ်နေတဲ့သဘောပူလွန်းတဲ့သဘောကြီးကိုမခံနိုင်ဘူးမခံနိုင်ဘူးအဲ့ဒီတည်းကြီးနော်အဲ့ဒါကတစ်ဆင့်တည်းပူလာကြီးလောင်လာကြီးမခံနိုင်တဲ့အနေကပါတယ်ဝေဒနာမခံနိုင်အောင်ဖြစ်ပြီးလာတာဟုတ်လားအဲ့ဒါဒီကိုမခံနိုင်ဘူးမခံနိုင်ဘူးဆိုပြီးတည်နေတယ်တည်နေလာတာပါတယ်အညာဟုတ်တယ်မဟုတ်လားအော်ဒါဖြစ်ရင်ပူလာကရောမခံနိုင်လို့အောင်ဖြစ်တာကအဲ့ဒါကိုသိနေတာကတခြားစီပေါ့တခြားစီပဲအော်အော်ဒီလိုကိုတခြားစီပဲအတူတူလားလို့အောင်မြင်နေတယ်နော်အဲ့ဒါခံစားတယ်မခံနိုင်လို့အောင်စိတ်မတန်လုံလုံကြက်ကြက်ဖောက်ပြန်ပြစ်ပြပြီးတော့လာတာရုပ်တရားတွေလေပူလို့နဲ့တခြားကရုပ်တရားမဟုတ်လားပူတော့တိတ်မခံနိုင်လို့အောင်ပြစ်ပြပြီးတော့လာတယ်ဆိုတော့အပူလုံတွေ့လာတာမဟုတ်လားအဲ့ဒါဖောက်ပြန်တာမဟုတ်လားမင်းနဲ့ဖောက်ပြန်တော့တော်တာပေါ့ကိုယ့်ရဲ့ဘုံများများကြီးဖောက်ပြန်လာတဲ့တော့မခံနိုင်အောင်ဖြစ်တာမဟုတ်လားအဲ့ဒါခံစားရတယ်မဟုတ်လားခံစားရတယ်ဆိုတော့ပါတော့ငါခံစားရလားသူခံစားရလားမဟုတ်ပါဘူးဘယ်သူခံစားရတော့ဝေဒနာကခံစားတာငါခံစားရတယ်ဆိုရင်ဝေဒနာနဲ့ငါနဲ့ပြရောနေမှာပေါ့မရောကြည့်နဲ့အော်မခံနိုင်လို့အောင်ဖြစ်နေတဲ့ဥစ္စာဝေဒနာဒုက္ခဝေဒနာမဟုတ်လားဒုက္ခဝေဒနာကခံစားရတာအဲ့ဒီသဘောသိနေတာကပါတော့။အော်ဒီလိုဆိုလို့ရှိရင်ဉာဏ်ကတစ်မျိုးဟဲ့ဝေဒနာကတစ်မျိုးဟဲ့ရုပ်ကတစ်မျိုးဟဲ့ဒီလိုမဟုတ်လား။အဲဖောက်ပြန်နေတဲ့ဥစ္စာကောငါဖောက်ပြန်တာလားသူဖောက်ပြန်တာလား။ဘယ်သူဖောက်ပြန်တာ။သူဖောက်ပြန်တာဟုတ်တယ်နော်။အဲအဲ့ဒီသူ့သဘောလေးတွေနဲ့သူကြည်ကြကြည်ကြဖြစ်နေကြတာပဲ။အဲ့ဒါကိုသိသိနေတာ။ဒီဒီလာကတော့ငါကသိတာလားညံကသိတာလားဒီဒီလာရမှာပေါ့နော်ငါသိတယ်ဆိုရင်ဟောဗာဒိဋ္ဌိဖြစ်နေတယ်အေးအဲ့ဒီတက္ကရာဒိဋ္ဌိတွေနဲ့ရောတော့နေလို့ရှင်လည်းဒိဋ္ဌိတန်လန်းကြီးနဲ့တရားရပါလိမ့်မလဲမရပါဘူးလေအဲ့ဒါကြောင့်ဒိဋ္ဌိလည်းပါထားပေါ့သိတာကညံကသိတာပဲအဲညံကသိတဲ့ဥစ္စာပဲဒါကိုတခြားကြည့်နေရမယ်နော်ယုတ်ကတရားနံကတရားဒီလိုမဟုတ်လားအဲ့ဒီလိုလေးတွေခွဲခြားပြီးတော့လေ့လာပြီးတော့အစကတည်းကတည်းကကြည်ကျင်းနဲ့လို့ပြီးတော့ထားလို့ရှိရင်ဒီဥစ္စာလေးတွေကတရားအကျိုးတွေရပဲလို့ပြောတယ်မဟုတ်လားတစ်နှမျိုးရလေ့လာရမှာကောတစ်နှမျိုးနဲ့လေ့လာရဒီလိုမျိုးနဲ့လေ့လာရပါလိမ့်မယ်နာနဲ့ကြာနှုတ်နဲ့ယုတ်သေနေဒီနာမအဲ့ဒီလေးကမိမိကလှုပ်ထားတာကြည်ရင်ညက်နဲ့ဒါလှုပ်ထားပါဒီတရားဟာအကျိုးလေးမျိုးတည်းကတမျိုးမျိုးရမယ်တိမ်တီပေါက်တမျိုးမျိုးရမယ်ဒါဘုရားဟောထားတာဆိုတော့မပနိုင်ပါဘူးဒီအကျိုးဘေးဒါဟာမှမလွတ်ဖို့ဖြစ်ပါတယ်ဒါကြောင့်ဘုရားဟောလို့ဖြစ်တဲ့ဆိုတော့ယုံယုံကြည်ကြည်နဲ့ကိုလေ့လာရတဲ့တရားတွေကိုကြည်ကြည်ညက်ညက်သိအောင်ရုပ်ပဲနံပဲဝေဒနာပဲပညာပဲခွဲခြားပြီးတော့သိအောင်လုပ်လာရမယ်နော်
ကိုကြီးကိုငါလေ့လာနိုင်ကြပါစေဒီလေ့လာရေးသိကြည့်ပြီးလဲကြားနိုင်ပါစေရုပ်နာတွေလဲကျဲပါစေပညာပရမတ်တွေလဲကျဲပါစေကျဲပါစေဆိုတော့ဖြည့်တောင်းနေတာမဟုတ်ဘူးနော်အဲအောင်လေ့လာနိုင်ကြပါစေအဲ့ဒီလိုတိုက်တွန်းရင်အချိန်ပြည့်တဲ့အတွက်တော်ကြအောင်စေ